အားလုံးပဲမင်္ဂလာပါဗျာ budget reading ကနေကြိုဆို budget exam ကနေကြိုဆိုလိုက်ပါတယ်ကျွန်တော်အောင်သူပါကျွန်တော်ဒီနေ့ပြောပြချင်တဲ့သင်ခန်းစာကတော့ exam ရဲ့ table feature တွေအကြောင်းပဲဖြစ်ပါတယ်အခု exam မှာ table အသုံးပြုပြီးတော့ total row တွေ column တွေကိုဘယ်လိုတွက်ချက်မလဲဆိုတာကိုပြောပြပေးမှာဖြစ်ပါတယ်ဒီသင်ခန်းစာလေးကကျွန်တော်အသေးစိတ်ပြောပြပေးမှာဖြစ်တဲ့အတွက်ကြောင့်မလို့အချိန်နည်းငယ်ကြာမြင့်ကောင်းကြာမြင့်နိုင်ပါတယ်ကျွန်တော်နဲ့အတူတူသင်ခန်းစာပြီးဆုံးတဲ့အထိလိုက်လံကြည့်ရှုပေးဖို့ကိုလည်းတောင်းဆိုချင်ပါတယ်အားလုံးပဲသင်ခန်းစာစလိုက်ရအောင်နော်အဲ့တော့အဲ့ဒီထဲမှာအခုလို table feature တိစောက်ထားတယ်ဆိုရင်ဒီနောက်ဆုံး column မှာပေါ့ကျွန်တော်တွက်ချက်မှုတွေလုပ်နိုင်ပါတယ်ဥပမာဒီမှာကြည့်ပါကျွန်တော်ကနောက်ဆုံး column ရဲ့နောက်ဆုံးဒီကိန်းဂဏန်းရေးထားတဲ့ row ပေါ်မှာအခုလိုမျိုး click ထောက်လိုက်တဲ့အခါမှာ drop down list ကျလာပါတယ်ဒီ drop down list ထဲမှာကျွန်တော်တို့ဒီနေရာမှာ count number average maximum minimum sum စတဲ့ function တွေပါဝင်ပါတယ်တကယ်လို့ဒီအပေါ်မှာရှိနေတဲ့ကိန်းဂဏန်းတွေကိုပေါင်းချင်တယ်ဆိုရင်ကျွန်တော်ကဒီနေရာမှာ sum ဆိုတဲ့ function ကိုရွေးရမှာဖြစ်ပါတယ်။ကောင်းပြီနော်ဒါဆိုရင်ကျွန်တော်က sum လို့ရေးလိုက်ပြီး3285ဆိုပြီးတော့ရမှာပါ။တကယ်လို့ဒီဘက်မှာဆိုရင်လည်းဒီလိုပါပဲ။အခုဒီနေရာမှာ selling price တွေအကုန်လုံးကိုဟုတ်လားဈေးဘယ်နှမျိုးရှိလဲသိချင်ရင်ကျွန်တော်ဒီနေရာမှာ count ဆိုတဲ့ function ကိုရွေးနိုင်ပါတယ်။စုစုပေါင်း6ခုရှိတယ်လို့သူကပေါ်ပြပေးပါတယ်။အဲ့တော့ဒီ total row တွေ column တွေဒီကိုယ့်ဘာကိုရိုက်ထည့်ကြမလို့ပါဘူးအဲ့ဒီထဲမှာခလုတ်ဒီ total column ကိုတွက်ချက်စေဖို့အတွက်ခလုတ်ကလေးတစ်ခုပါဝင်ပါတယ်ဒီခလုတ်ကလေးကိုနှိပ်လိုက်တာနဲ့တပြိုင်နက်ကျွန်တော်တို့အခုလိုမျိုး column လေးကျလာမှာဖြစ်တယ်ဒါဆိုရင်ဒီခလုတ်ကိုဘယ်လိုနှိပ်ရမလဲဆိုတော့ကျွန်တော်တို့လေ့လာကြည့်အောင်အခု sorry เนาะကျွန်တော်ဒီနေရာမှာ control C control V ဟုတ်လားကောင်းပြီဒါဆိုရင်ဒီ club ကိုဘယ်လိုနှိပ်ရမလဲဆိုတော့ကျွန်တော်လေ့လာကြည့်အောင်เนาะအဲ့တော့ကျွန်တော်ကအရင်ဆုံး table design tab ထဲကိုသွားရမှာဖြစ်ပါတယ်ဒီ table design tab ထဲမှာเนาะကျွန်တော်တို့ဒီ total row ဆိုတဲ့ club ကလေးတစ်ခုပါဝင်ပါတယ် table style option group ပါအဲ့ဒီ total row ဆိုတဲ့ club ကလေးကို click တစ်ချက်ပေးပြီးတော့ဖွင့်လိုက်ပါဖွင့်လိုက်တာနဲ့တပြိုင်နက် total row ကျလာမှာဖြစ်ပါတယ်အဲ့ဒီ total row မှာကိုလိုချင်တဲ့ maximum minimum sum စတဲ့အချက်လက်တွေရှိတယ်ဒါတွေကိုကျွန်တော်တို့max ဆိုရင် maximum ဆိုရင်အများဆုံးရွေးလို့ရတယ် count ဆိုရင်အနည်းဆုံးရွေးလို့ရတယ်နောက်တစ်ခုက none ဆိုရင်တော့သူကဘာမှပေါ်ပြပေးမှာမဟုတ်ပါဘူးအဲ့တော့သူ့ကိုပြန်ဖြတ်ချင်တယ်ဆိုရင်လည်းကျွန်တော်တို့ဒီ total row ကို click အမှန်ချစ်ကိုပြန်ပြီးတော့ဖြုတ်လိုက်ပါဖြုတ်လိုက်တာနဲ့တပြိုင်နက်ပျောက်သွားတာကိုတွေ့ရပါလိမ့်မယ်ဒါကတော့ total row အသုံးပါအော်မီနောက်ထပ်ကျွန်တော်တို့ထပ်ပြီးတော့လေ့လာကြည့်အောင်ဗျာတကယ်လို့ကျွန်တော်တို့က table ကိုတိဆောက်တဲ့အခါမှာ table ထဲမှာအခုလိုမျိုးနှစ်ခါမှတ်မိတာမျိုးတွေရှိကောင်းရှိနိုင်ပါတယ်နှစ်ခါမှတ်တာဒီမှားမှတ်တာဖြစ်နိုင်တယ်လို့လိုအပ်လို့မှတ်တာလည်းဖြစ်နိုင်ပါတယ်အဲ့ဒီခါကျတော့တကယ်လို့ဒါကျွန်တော်တို့ကအချက်လက်တွေအကုန်လုံးကနှစ်ခါမှတ်เสียမလို့ဘူးနှစ်ခါမှတ်ထားတဲ့အချက်လက်တွေကိုတစ်ချိန်နဲ့မှတ်ချင်တယ်ဒါတွေကိုပြန်ပြီးတော့စစ်ထုတ်ချင်တယ်ဆိုရင်လည်းခလုတ်ကလေးတစ်ခုပါဝင်ပါတယ်အဲ့တော့ကျွန်တော်တို့ဒီနေရာမှာဟုတ်လားနှစ်ကြိမ်နှစ်ခါမှတ်မိတဲ့စကားလုံးတွေကိုကျွန်တော်တို့ကဖယ်ထုတ်ချင်တယ်ဖြတ်ထုတ်ချင်တယ်ဆိုရင်ဖြတ်ထုတ်နိုင်ပါတယ်။ဘာကြောင့်လဲဆိုတော့ data analysis process မှာကကျွန်တော်တို့တော်တော်များများ data တွေကို unit value လို့ခေါ်တဲ့တစ်ချိန်သာမှတ်လိရှိပါတယ်။အထူးသဖြင့်ကုန်းနံပါတ်တွေပေးတဲ့အခါမှာမျိုး item ရဲ့ကုတ်တွေပေးတဲ့အခါမှာမျိုး employee ရဲ့ကုတ်တွေပေးတဲ့အခါမျိုးမှာနှစ်ကြိမ်မှတ်စရာမရှိပါဘူး။ဒါပေမဲ့အချက်လက်တွေကเนาะအများကြီးကျွန်တော်တို့တွင်းတဲ့အခါမှာအဲ့ဒီလိုမျိုးမှားမှတ်တဲ့ကိစ္စမျိုးတွေဖြစ်တတ်တယ်ဒီလိုမျိုးဆိုရင်ကျွန်တော်တို့ကတူနေတဲ့စကားလုံးတွေကိုဖယ်ထုတ်ချင်တယ်ဆိုကြပါစို့ဒါဆိုရင်ကျွန်တော်တို့ remove duplicate ဆိုတဲ့ command 2ကိုသုံးနိုင်ပါတယ်အဲ့တော့ remove duplicate command 2ကတော့ဒီ table design tab 2 group ထဲက remove duplicate ဆိုတဲ့နေရာမှာပါဝင်ပါတယ်အဲ့ဒီ remove duplicate ဆိုတဲ့ခလုတ်ကလေးကိုတစ်ချက်နှိပ်လိုက်ပါနှိပ်လိုက်တာနဲ့တပြိုင်နက်ဟောဒီနေရာမှာရေးသားထားတဲ့ခေါင်းစဉ်တွေကိုဒီ box ထဲမှာကျွန်တော်တို့တွေ့ရမှာဖြစ်တယ်အဲ့တော့ဘယ် column အောက်ကနှစ်ခါဖြစ်နေတဲ့စကားလုံးတွေကိုဖြတ်ချင်တာလဲဆိုတာကိုဟောဒီအမှန်ချစ်တွေတက်ပြီးတော့သတ်မှတ်ပေးရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ကအခု product ဆိုတဲ့ column အောက်ကနှစ်ကြိမ်ဖြစ်နေတဲ့စကားလုံးတွေကိုခွဲထုတ်ချင်တာဖြစ်ပါတယ်ဒါကြောင့်မို့လို့ unit ဆို selling price total revenue စတဲ့အမှန်ချစ်တွေကိုဖြုတ်ခဲ့လိုက်ပါဖြုတ်ပြီးသွားတာနဲ့ okay နှိပ်ပါokay နဲ့တာနဲ့ဒီပြိုင်နဲ့နှစ်ခါဖြစ်နေတဲ့စကားလုံးတွေကိုသူကဖြတ်ထုတ်ပေးလိုက်တာကိုတွေ့ရပါလိမ့်မယ်ဒါကတော့ remove duplicate ရဲ့အသုံးဖြစ်ပါတယ်ဟောပါပြီနောက်တစ်ခုဆက်ပြီးတော့လေ့လာကြည့်အောင်
ကျွန်တော်တို့က table ထဲမှာရှိနေတဲ့အချက်လက်တွေကိုပဲလိုချင်တယ် table feature ကြီးကိုမလိုချင်ဘူးဆိုရင်ဘယ်လိုလုပ်ဆောင်အောင်လဲဆိုတော့ပြောပြပေးမှာပါတခါတရံမှာ table တိဆောက်လိုက်တဲ့အတွက်ကျွန်တော်တို့က table ထဲမှာရှိနေတဲ့အချက်လက်တွေကိုဆက်လက်မှတ်ပြီးတော့ copy ကူးမယ်တခြားနေရာမှာ paste ပြန်ချလိုက်မယ်အဲဒါကျွန်တော်တို့ဒီလိုလုပ်ကြည့်အောင် control A control C ပြီးသွားတဲ့အခါမှာcontrol V ဒါဆိုရင် table ကြီးတစ်ခုလုံးအခုလိုပါလာတာကိုတွေ့ရပါလိမ့်မယ် control Z ပြန်လိုက်အဲ့တော့ဟောဒီ table ထဲမှာရှိနေတဲ့စကားလုံးတွေကိုပဲအောက်မှာပြထားတဲ့ပုံစံအတိုင်း paste ပြန်ချခြင်းနဲ့ဆိုရင်လုံးစရာနီလန်နှစ်ခုရှိပါတယ်ပထမနီလန်ကတော့ paste special ဆိုတဲ့ command 2ကိုသုံးတာဖြစ်ပါတယ်ဒီ paste special ဆိုတဲ့ command 2ထဲမှာ value ဆိုတဲ့ option လေးတစ်ခုပါပါတယ်ဒါကိုသုံးတာဖြစ်တယ်ဒုတိယတစ်ခုကကြတော့ table ရဲ့ original feature ထဲမှာပါတဲ့ convert to range ဆိုတဲ့ခလုတ်ကိုသုံးတာဖြစ်ပါတယ်ဒီညမှာအသုံး2မျိုးရှိပါတယ် sorry เนาะဒီညမှာကျွန်တော်တည်ကြံခဲ့တယ် convert to range ဒီညမှာအသုံး2မျိုးရှိပါတယ်အဲ့ဒီအသုံး2မျိုးတွေကကိုကြိုက်နှစ်သက်တဲ့အသုံးသုံးနိုင်ပါတယ်ဒါဆိုရင်ကျွန်တော်အခု table တစ်ခုလုံးကိုအခုဆက်လက်မှတ်လိုက်မယ်မှတ်ပြီးသွားတဲ့အခါမှာ control C ပြီးတော့ရင်ကို paste ပြန်ချခြင်းတဲ့နေရာကို click တစ်ချက်ပေးမယ် right click paste special ဆိုတဲ့စကားလုံးကိုရွေးချယ်ရမှာဖြစ်တယ်ဒါဆိုရင် paste special box ကျလာပါပြီအဲ့တော့ဒီ paste special box ကျလာစေဖို့အတွက်ကျွန်တော် shortcut key သုံးလို့ရပါတယ် shortcut key ကတော့ control နဲ့ alt နဲ့ v နဲ့ဖြစ်ပါတယ်ဟုတ်ပြီဒါဆိုရင်ကျွန်တော်အခုဒီနေရာမှာနှိပ်ကြည့်အောင် control alt v control alt v နှိပ်လိုက်ရင်လည်း paste special box ကျလာတာကိုတွေ့ရပါလိမ့်မယ်ဒီ paste special box ထဲမှာเนาะကျွန်တော်တို့ value ဆိုတဲ့ option ပါဝင်ပါတယ်အဲ့တော့ value ဆိုတဲ့ option ရဲ့ v ဆိုတဲ့စကားလုံးရဲ့အောက်မှာမြင်တာတွေ့ရတယ်ဒါကြောင့်မလို့ keyboard ကနေ v ကိုနှိပ်လိုက်ပါ value ကိုရောက်သွားမယ်ရောက်သွားပြီးတော့ရင်တော့ enter ခေါက်လိုက်ပါ enter ခေါက်လိုက်တာနဲ့ဒီပြိုင်နဲ့ဟောဒီ table တွေကစကားလုံးတွေတီးတန့်ကိုပဲသူက paste ပြန်ချပေးမှာပါတကယ်လို့အဲ့ဒီလိုမလုပ်ချင်ဘူးဆိုရင်တော့ကျွန်တော်တို့နောက်ထပ်နည်းလမ်းတစ်ခုသုံးလို့ရပါတယ်ဒီ table ကိုကျွန်တော်အရင်ဆုံး copy ကူးမယ်ပေါ့ copy ကူးချင်တော့ဆက်လက်မှတ်လိုက်တယ်ဟောဒီမှာ move tool လေးပေါ်အောင်ထောက်ပါငင်းချောင်းအစိမ်းရောင်ဘောင်ပေါ်မှာရွှေ့လိုက်ရင်အခုလိုမျိုး move tool ပေါ်လာတာကိုတွေ့ရပါလိမ့်မယ်ပြီးတော့ရင်တော့ control key ကိုဖိပြီးတော့ mouse ရဲ့ left click ကိုဖိပြီးအောက်ကိုဆွဲချလိုက်ပါဆွဲချပြီးတာနဲ့တပြိုင်နက်လွှတ်လိုက်ပါဒါဆိုရင်နောက်ထပ် table တစ်ခုကျွန်တော်တို့ copy ကူးပြီးသားရမှာဖြစ်ပါတယ်တကယ်လို့ control key ကိုမဖိဘူးဆိုရင်တော့ copy ကူးတာမဟုတ်ဘဲနဲ့နေရာရွှေ့တာဖြစ်ပါတယ်အဲ့ဒီလို table တွေကိုရောက်ပြီဆိုရင်ပထမဆုံးအနေနဲ့ကျွန်တော်တို့က table design ဆိုတဲ့ tab ထဲကိုသွားလိုက်ပါ table design ဆိုတဲ့ tab ထဲရောက်သွားတဲ့အခါမှာ tool ဆိုတဲ့ group ရှိပါတယ်အဲ့ဒီမှာ convert to range ဆိုတဲ့စကားလုံးလေးပါဝင်ပါတယ်အဲ့ဒီ convert to range ဒီဟောဒီ table ရဲ့เนาะအသုံးအဆောင်တွေပေါ့တဘာဝ feature တွေကိုဖြတ်ပြီးတော့ range အနေနဲ့ပြောင်းပေးမှာပါအဲ့ဒီခလုတ်ကလေးကိုကျွန်တော်တို့ click တစ်ချက်ပေးပြီးတော့နှိပ်လိုက်ပါနှိပ်လိုက်တာနဲ့ဒီပြိုင်နက် box ကျပါလိမ့်မယ်ဟောဒီ table ထဲမှာရှိနေတဲ့အချက်လက်တွေကိုrange အဖြစ်ပြောင်းမှာလားတေချာလားလို့မေးတဲ့ box လေးဖြစ်ပါတယ်အဲ့တော့ကျွန်တော်ကတေချာတယ်ပြောင်းမှာဖြစ်တဲ့အတွက်ကြောင့်မို့လို့ yes ကိုရွေးလိုက်ပါ yes ကိုရွေးလိုက်တာနဲ့ဒီပြိုင်နက်ကျွန်တော်တို့ဒီ table သဘောတဘာဝကြီးပျောက်သွားပါပြီဒီဇာတ်ကွက်နှစ်ကွက်ကိုကျွန်တော်တို့နှိုင်းယှဉ်ကြည့်လို့ရပါတယ် range အဖြစ်ပြောင်းထားတဲ့ဇာတ်ကွက်ထဲမှာ cell selector ကိုထည့်ပြီးတော့ဒီအပေါ်ကိုကြည့်လိုက်ရင် table design ဆိုတဲ့ tab မပေါ်လာပါဘူးပြီးတော့ဒီနေရာမှာကျွန်တော်တို့ဒါကိုကြည့်လိုက်ရင် table design ဆိုတဲ့ tab ပေါ်လာပါလိမ့်မယ်ဒါပေမဲ့ range အဖြစ်ပြောင်းလိုက်ရင်ဘာဖြစ်မလဲဆိုတော့အခုလိုမျိုး format တွေဝင်လာတာကိုတွေ့နေရပါတယ်ဒီ format တွေကိုကျွန်တော်တို့ကပြန်ဖြတ်ချင်တယ်ဆိုရင်တော့ face value နဲ့ပြန်ချရမှာဖြစ်ပါတယ်အဲ့တော့ဒီ format တွေကိုဖြတ်ဖို့အတွက်ကကြတော့တော်တော်လေးကိုမျက်စိရှုပ်တယ်ကျွန်တော်ကတော့ convert to range ကိုသဘောမကျဘူးပေါ့တကယ်လို့ဒီ table တွေကအချက်လက်တွေကိုတီးတန့်စကားလုံးတွေလိုချင်ရင် face value နဲ့ပဲပြန်ချတာပို့ပြီးတော့ကောင်းပါတယ်အခုဒီစနစ်ကတော့အခုဒီ branded row တွေပါလာတာကိုတွေ့ရပါလိမ့်မယ်ဟောပါပြီအဲ့တော့နောက်ထပ်သင်ခန်းစာတစ်ခုကိုကျွန်တော်တို့ထပ်ပြီးတော့လေ့လာကြည့်အောင်တကယ်လို့ table တွေမှာကိုကအခုလိုတိဆောက်လိုက်တယ်တိဆောက်လိုက်တဲ့အခါမှာ table တွေရဲ့အရွယ်အစားကိုပြောင်းကျင်တယ်ပေါ့ဆိုလွဲလေးတွေကဗျာဒီနေရာမှာကျွန်တော်က table မှာ row တွေရှိတယ်အဲ့တော့ဒီအောက်ဆုံး row 2 row ကို table ထဲမှာထည့်မမှတ်ချင်ဘူးဒါဆိုရင်ကျွန်တော်တို့ကဘာလုပ်เสียရှိလဲဆိုတော့ table ရဲ့ဒီပေါ်ဆုံးထောင်းပေါ့နော်ဒါကိုယူပြီးတော့အပေါ်ကိုဒီလိုပြန်တွန်းတင်လိုက်ဒါဆိုရင်ဖြတ်တာပေါ့အောက်ကိုပြန်ဆွဲချလိုက်မယ်နော်
ဒါရလာဆိုတော့အဲ့တော့ကျွန်တော်တို့ကဒီနေရာမှာ table တစ်ခုလုံးဆက်လက်မှတ်လိုက်ပါမှတ်ပြီးရင် table design tab ထဲကိုသွားပါအဲ့တော့အောက်ဆုံး row 2 row ကို table တွေကထုတ်ချင်တယ်ဆိုရင်ကျွန်တော်တို့ဒီနေရာမှာခလုတ်ကလေးတစ်ခုပါဝင်ပါတယ်အဲ့ဒီခလုတ်ကလေးကတော့ recite table ဆိုတဲ့ခလုတ်ကလေးဖြစ်ပါတယ်အဲ့ဒီ recite table ဒီကျွန်တော်တို့ property tab ထဲမှာရှိတယ်အဲ့ဒီမှာ recite table ဆိုတဲ့ခလုတ်ကလေးပါအဲ့တော့အဲ့ဒီ recite table ကိုနှိမ့်လိုက်တဲ့တပြိုင်နက်အခုလိုမျိုး table box ကျလာပြီကျလာတဲ့အခါမှာဟောဒီမှာရှိနေတဲ့ cell reference တွေကိုဖြတ်ထုတ်လိုက်ရမယ်အခုလောလောဆယ်မှာသူက select မှတ်ပေးထားတယ်အဲ့တော့ bus page နှိမ့်လိုက်ပါနှိပ်ပြီးသွားတဲ့အခါမှာကိုလိုချင်တဲ့ cell range ပေါ့အခုလိုမျိုးပြန်ပြီးတော့select မှတ်လိုက်လို့ရပါတယ်ပြီးသွားရင်တော့ကျွန်တော်တို့ okay နှိပ်ပါခဏနော်အဲ့တော့ဒီနေရာမှာကျွန်တော်က select မှတ်တော့အဆင်မပြေတော့ဒီလိုမျိုး select ပြန်မှတ်ကြည့်မယ်မှတ်ပြီးသွားရင် okay နှိပ်ကြည့်မယ် okay နှိပ်လိုက်ရင်ကျွန်တော်ရပါပြီပထမတစ်ချိန်တော့မရဘူးဆိုတာကဒီ header row တွေကိုကျွန်တော် select ထဲမှတ်ခဲ့လို့ပါဒါဆိုရင်ဒီအောက်ဆုံး row နှစ်ခုကို table တွေကနေသူကအလိုလျောက်ဆွဲထုတ်ပေးထားတာကိုတွေ့ရပါလိမ့်မယ်အောင်ပါပြီနောက်တစ်ခုကကြတော့ကျွန်တော်တို့ဒီနေရာမှာ click ပေးလိုက်မယ်အခုဒီနေရာမှာကျွန်တော်တတ်ထားတဲ့ခလုတ်ကလေးတွေရှိပါတယ်ဒီခလုတ်ကလေးတွေကို slicer လို့ခေါ်ပါတယ် SLI slicer ပေါ့ slicer ဒီဟောဒီ table ထဲမှာရှိနေတဲ့အချက်လက်တွေကိုရှာဖွေတဲ့အခါမှာအသုံးပြုတာဖြစ်ပါတယ်ဒီ table ထဲမှာကျွန်တော်ကဖောက်တဲ့နာမည်တွေရေးမှတ်ထားတာရှိပါတယ်ဒီဖောက်တဲ့နာမည်တွေကိုဟောဒီ slicer မှာပေါ်ပြပေးထားတယ်ဆိုကြပါစို့ကျွန်တော်ကသူစာဆိုတဲ့ဖောက်တဲ့အကြောင်းပဲကြည့်ချင်တယ်ဆိုရင်သူစာကို click ပေးလိုက်ပါဒီရဲ့ table ထဲမှာသူစာနဲ့ပတ်သက်တဲ့အချက်လက်တွေကိုပဲပေါ်ပြပေးမှာဖြစ်ပါတယ်တကယ်လို့သူစာနဲ့အောင်သူနဲ့နှစ်ခုတွဲကြည့်ချင်တယ်ဆိုရင်သူစာကို click ပေးထားပါပြီးရင် control key ကိုဖိပြီးတော့အောင်သူပေါ်မှာ mouse pointer ကိုရွှေ့ရမယ်ရွှေ့ပြီးတော့လည်းဒီပိုင်းနဲ့ click ချက်ပေးရမယ်ပေးပြီးရင်လွှတ်လိုက်ပါဒါဆိုသူစာနဲ့အောင်သူနဲ့ကိုတွေ့ရမှာဖြစ်ပါတယ်ကောင်းပါပြီအကုန်လုံးကိုပြန်မြင်ချင်တယ်ဆိုရင်တော့ဒီဘယ်ဘက်ထောင်အပေါ်ဆုံးမှာရှိနေတဲ့เนาะ icon လေးကိုကျွန်တော် click ချက်ပေးရမယ်ပြီးလိုက်တဲ့ပြန်နဲ့အကုန်လုံးကိုပြန်မြင်ရပါတယ်အခုလိုခလုတ်တက်ခြင်းကို slicer တက်ဆင်ခြင်းလို့ခေါ်ပါတယ်ဒီ slicer ကအခုကျွန်တော်တို့လိုအပ်တဲ့နေရာကိုအခုလိုမျိုးရွှေ့ထားလို့ရတယ်ကြီးအသေးလုပ်ချင်တယ်ဆိုရင်ဒီတောင်းကနေအခုလိုဆွဲကျဲလို့ရတယ်เนาะတကယ်လို့ဖြတ်ချင်တယ်ဆိုရင်တော့ဒီမြင်းချောင်းပေါင်ပေါ်မှာ click တစ်ချက်ပေးပြီးတော့ delete နှိပ်ပြီးဖြတ်လို့ရပါတယ်အော်မီဒီ slicer တွေကိုဘယ်လိုတက်ရမလဲဆိုတော့ကျွန်တော်တို့လေ့လာကြည့်အောင် slicer တက်ချင်တယ်ဆိုရင်အရင်ဆုံး slicer ရှိနေတဲ့ command icon ပေါ်မှာကျွန်တော်တို့ဒီနေရာမှာselector ကိုရွှေ့မယ်ရွှေ့ပြီးသွားရင် table design tab ထဲကိုသွားရမှာဖြစ်ပါတယ်။ဟောပြီဒါဆိုရင်ကျွန်တော်အခု table design tab ထဲကိုသွားလိုက်ပြီ။သွားပြီးသွားတာနဲ့တပြိုင်နက်ကျွန်တော်တို့ဟောဒီ2ဆိုတဲ့ group ထဲမှာ insert slicer ဆိုတာပါဝင်ပါတယ်။အဲ့ဒီ insert slicer ကို click တစ်ချက်ပေးရမှာဖြစ်ပါတယ်။ပေးလိုက်တာနဲ့တပြိုင်နက် slicer ကျလာပါပြီ။ဒီနေရာမှာကျွန်တော်ကခေါင်းစဉ်မှာအမျိုးအစား3မျိုးတက်ထားတာတွေ့ရပါလိမ့်မယ်။ပစ္စည်းအမျိုးအစားရယ်ဖောက်တဲ့အမည်ရယ်ဈေးနှုန်းရယ်အဲ့တော့ဘယ်သူကိုကျွန်တော် slicer တက်ချင်တာတော့တကယ်လို့ပစ္စည်းအမျိုးအစားကိုတက်ချင်တယ်ဆိုရင်ပစ္စည်းအမျိုးအစားကို click ပေးပါနှစ်ခုလုံးကိုတက်ချင်တယ်ဆိုရင်ပစ္စည်းအမျိုးအစားကိုဖောက်တဲ့အမည်ကို click ပေးပါပြီးရင်တော့ okay နှိပ်လိုက်ပါ okay နှိပ်လိုက်တာနဲ့ဒီပိုင်းနဲ့ slicer box နှစ်ခုကျလာတာကိုတွေ့ရပါလိမ့်မယ်ဒီ box တွေကိုအခုလိုမျိုးကျွန်တော်တို့ပြင်လို့ရပါတယ်ဟုတ်နော်အဲ့တော့ဒီ slicer မှာအခုလိုမျိုးရှင်မျိုးမျိုးဖြစ်နေကျွန်တော်ကကြည့်မကောင်းဘူးအဲ့တော့သူ့ကို column နှစ်ခုခွဲထားလို့ရပါတယ်တကယ်လို့ slicer ကို column နှစ်ခုခွဲတင်တယ်ဆိုရင်ဒီ slicer ဆိုတဲ့ tab ထဲမှာ bottom ဆိုတဲ့ group ပါပါတယ်အဲ့ဒီမှာမှအခု column ဆိုတဲ့စကားလုံးလေးတစ်လုံးတွေ့ရပါလိမ့်မယ်အဲ့ဒီညမှာအခု1လို့ရေးထားပါတယ်တကယ်လို့ကျွန်တော်တို့ကအဲ့လိုမရေးချင်ဟုတ်လား column နှစ်ခုခွဲတင်ဆိုရင်ဒီညမှာ2လို့ရေးလိုက်ပါရေးပြီးတော့ tab ခုံလိုက်ပါတက်ခွန်လိုက်ရင် slicer ဒီခုလိုမျိုး column နှစ်ခုကွဲသွားတာကိုတွေ့ရပါလိမ့်မယ်။နော်အဲ့ဒီတော့မှကျွန်တော်တို့ကဒီနေရာမှာကိုလိုချင်တဲ့အချက်လက်တွေကိုခုလိုမျိုးကြည့်လို့ရတယ်။အောင်သူပေါ့။အောင်သူဆိုเนาะပြီးရင်ကျွန်တော်တို့ printer ပေါ့။ခုလိုမျိုးလွယ်လွယ်ကူကူရှာဖွေလို့ရပါတယ်။တကယ်လို့ slicer ရဲ့ပုံစံတွေအကြောင်းတွေကိုပြောင်းချင်တယ်ဆိုရင်တော့ slicer tab ထဲကိုသွားနိုင်တယ်။အဲ့ဒီ slicer tab ထဲမှာအခုဆက်လက်မှတ်ထားတဲ့ slicer နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒီမှာအကြောင်းတွေကိုပြောင်းလဲသတ်မှတ်နိုင်တယ်။ဒီဘက်က slicer ကိုလည်း click ပေးပြီးတော့ဒီနေရာမှာအကြောင်းတွေကိုပြောင်းလဲသတ်မှတ်နိုင်ပါတယ်အဲ့တော့ data analysis မှာကဒီ table ဒီအင်မတန်မှအသုံးဝင်တဲ့ tools တစ်ခုဖြစ်ပါတယ်အဲ့တော့ဒီ tools နဲ့ပတ်သက်ပြီးတော့ကျွန်တော်တို့တစ်ကနေပြီးတော့သင်ခန်းစာဖြစ်တဲ့ share အထိကိုလေ့လာထားတင်ပါတယ်ကျွန်တော်ရှင်းမှာလဲ video file 2 file
ရှိပါတယ်စုစုပေါင်း table နဲ့ပတ်သက်လို့တည်တည်ထိုက်တဲ့အချက်လက်တွေအားလုံးကို video file 3 file နဲ့ playlist တည်ဆောက်ပြီးတော့ကျွန်တော်ရဲ့ YouTube channel မှာထားပေးပါတယ်အဲ့တော့ table နဲ့ပတ်သက်တဲ့ကျွန်တော်တို့မေးခွန်းတွေကိုတော့နောက် video file တစ်ခုမှာထပ်ပြီးတော့ဖြည့်ကြည့်တာပေါ့နော်အောင်ပါပြီဒါဆိုရင်တော့ကျွန်တော်ရဲ့ table အကြောင်းရှင်းပြတဲ့သင်ခန်းစာလေးကတော့ဒီမှာပဲကျန်တာပြစေအားလုံးပဲကျွန်တော် video file တွေကိုအချိန်ကုန်ခံပြီးတော့လေ့လာပေးတာအရင်နဲ့ကျေးဇူးတင်ပါတယ်အလုပ်ကနေအဆင်ပြေကြပါစေနောက်ပိုင်းသင်ခန်းစာတွေမှာကျွန်တော်တို့ပြန်ပြီးတော့တွေ့ကြမယ်နော်